ဆိုလို့ရှိရင်တော့ကချင်ပြည်နယ်ပူတာရုံမြို့ကိုရောက်နေပါပြီ။ကျေးပြင်းနဲ့မြန်မာပြည်ရဲ့အဆက်တွေတွေမပြတ်ဘူး။အယောင်သွေးစုံနဲ့ကြီးမြေဒေတာလူမှုဘဝတွေနဲ့ချိတ်ဆက်ခံစားနိုင်မှု MPT နဲ့အတူတကွအစီအစဉ်ဒါလည်းရောက်ရှိနေတဲ့နေရာကတော့ဘူတာအောင်မြို့ရဲ့မြို့မဈေးပါ။ဒီအလုပ်လေးဆိုဘယ်လိုလုပ်စားရလဲ။သူကကြော်မှစားတာတန်းခွဲစားမလို့။အလုပ်မဲ့ဒါလည်းကိုရောက်ရှိနေတဲ့နေရာကတော့ဘူတာအောင်မြို့မှာရှိတဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးပညာပေးပြကံကိုရောက်ရှိနေတာပါ။ဒါကတကယ်ဥယျာဉ်အတွင်းမှာရှိတဲ့အကောင့်တွေကိုဒါဆေးပြန်စိန်ပြီးတော့ဒါရှိခံအောင်လုပ်ထားတာပါတကယ်အစ်စ်တွေပါ MPD တို့က M50 ပေါ့ဒီကလည်းသူကတသိန်းအောင်လောက်ဆိုတော့လေဟိုဘယ်လိုဆိုမဲ့ဒီဘက် data အနေနဲ့အသုံးများတာပေါ့အသုံးများဒီသူကဟော test လေးပြတ်တယ် criminal lens ဆိုပေါ့နော်ဟုတ်ကဲ့ဒီ internet ပိုင်းမှာလည်းသူကတပြောစရာမလိုဘူးဆိုရကောင်းတာရှင်တော့ဒလီကမချမ်းမွမ်းမြို့နယ်အတွင်းရဲ့အထင်ကြီးရနေရာတစ်ခုဖြစ်တဲ့ကြောင်နဂါးကိုရောက်လို့နေပါပြီ။ကြောင်နဂါးကိုလာလေတာပေါ့။ဟုတ်ဒီမှာဖုန်းတွေသုံးနေတာလည်းတွေ့လို့လေ။ဖုန်းလိုင်းသုံးတော့ဘယ်လိုင်းသုံးရလဲ။အာ MPT လိုင်းပဲသုံးပါလေကျင်။မယူရစလီလာရနော်။ဟုတ်ကဲ့။ဖုန်းသုံးနေတာထင်တယ်။အခုဖုန်းသုံးနေတာခုလေးဒီမဲ့တငယ်ချင်းကိုဖုန်းပြောတာလေ။ဟုတ်ကဲ့မဖုန်းလိုင်းသုံးတော့ဘယ်လိုင်းသုံးရလဲ။ဖုန်းလိုင်းသုံးတာ MPT လိုင်းသုံးတာလေ။ဖုန်းပြောရတာရောအဆင်ပြေပါတယ်။မှမြင်တွေ့နေရတာကရိုဝန်လူမျိုးတွေအသုံးပြုတဲ့ဒါဒလိဦးရနှီးနဲ့လှုပ်ထားတဲ့အသုံးစားပစ္စည်းတွေဖြစ်ပါတယ်။အခုဒီမှာမြင်တွေ့နေရတဲ့နေရာလေးကတော့ဖူတာအိုမျိုးမှာရှိတဲ့မလီကာလောင်းဖြစ်ပါတယ်။အရန်လှပပြီးအရန်သာရပါတယ်။နောက်ကိုကြည့်လိုက်လို့ရှိရင်မြင်တွေ့နေရတာကမူလန်ချောင်းဖြစ်ပါတယ်။ဒါလေးကပူတာအောင်မြို့ရဲ့မြို့လယ်ကောင်မှာဖြစ်ပါတယ်။အဲ့ဒီတောင်တန်းကြီးတွေရဲ့အနောက်မှာရေခဲတောင်ရှိတယ်လို့သိထားပါတယ်။တကယ်လို့ရာသီဥတုတာယာတဲ့အချိန်တွေဆိုရင်ဒီနေရာကနေရေခဲတောင်ကိုတိုက်ရိုက်လမ်းမြင်ရတယ်လို့သိထားပါတယ်။ MPD နဲ့တူတူကစီစဉ်ရနေပြီးတော့ဒီထက်စိတ်ဝင်စားစရာကောင်းတဲ့အစီအစဉ်တွေအများကြီးရှိနေတာမို့လို့ MPD ရဲ့ Official Facebook Page ကို Like လုပ်ပြီးတော့ Subscribe လုပ်ထားဖို့မမေ့နဲ့နော်။ပြီးတော့ MPD ရဲ့ Viber နဲ့ Instagram မှာလည်း MPD ကို Follow လေးလုပ်ထားဖို့မမေ့နဲ့ဘူးနော်။